မင်္ဂလာပါအားလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါမင်္ဂလာပါမင်္ဂလာပါအမျိုးတွေတက်လာပြီလားဗျာကျွန်တော်ဈေးဝယ်မလို့ပါဟုတ်ပါဘူးဒါဒီလမ်းအာယူနာပြဿနာနော်မင်္ဂလာပါခင်ဗျာကျွန်တော်ရာသက်ပံထောက်ပံ့လှူဒန်းထားတဲ့အဖွား3ဦးပေါ့နော်ကျွန်တော်ရဲ့အမေမြင့်စုရဲ့အမေရိကန်နိုင်ငံရောက်အမေမြင့်စုရဲ့ရာသက်ပံအဖွား3ဦးကိုအနည်းဆုံးတစ်လကိုကျွန်တော်6သိန်းချက်လှူဒန်းပေးကမ်းပြီးတော့ကျွန်တော်တို့ထောက်ပံ့လာတာလောလောဆယ်ကျွန်တော်တို့တစ်နှစ်ပြည့်ပါတော့မယ်အဲ့ဒီအဖွားများထံဒီလအတွက်ကျွန်တော်10ရက်နေ့တိုင်းတစ်ခေါက်တစ်ခေါက်လာရောက်ပို့ဆောင်တာဖြစ်ပါတယ်အခုတော့အမြန်စားဖို့မရှိဘူးငွေငွေလေဒါတွေရောင်းနေလည်းမတည့်တို့ရလာအေးလို့နော်ချိုးနေကိုကြီးဘာရှာလဲငားလားစတားလားအဲလဲငားခွန်တက်ကလာပြောရအောင်ကိုကြီးကိုမန့်ငားခွန်တက်ချဲကနန်းလားခင်ဗျာလုံးနဲ့ကားတက်ကလေးကဝယ်ထားတာမကြသေးဘူးတိတ်ပြီးတော့ဟိုမှာဖြစ်ရဲ့ခါမရမီသားစုကမင်္ဂလာပါညီလေးတဲ့ဟုတ်ကဲ့ခင်ဗျာမင်္ဂလာပါအကူခင်ဗျာနေကောင်းကျမ်းမှချမ်းသာကြပါစေလို့နော်တာရုတာရုပါတဲ့ဥလသိန်းဟုတ်ကဲ့ခင်ဗျာကျွန်တော်ရာသက်ပံတလကိုအနည်းဆုံးအရင်ကတော့9သိန်း2ချိန်ပါတယ်။ကျွန်내ရလာတွေကတော့ကျွန်တော်တို့အနည်းဆုံး6သိန်းလောက်ကုန်စည်နှုန်းကြီးသွားတာဖြစ်တဲ့အတွက်ကျွန်တော်6သိန်းလောက်ပုံမှန်အားဖြင့်အမေရိကန်နိုင်ငံရောက်အမေမြင့်စုနဲ့ကျွန်တော်ကိုလာရောက်နေတို့ကလည်းရာသက်ပံကျွန်တော်တို့အဖွား3ပေါ့နော်မိသားစုလည်းမရှိဘူးဆွေမျိုးသားချင်းလည်းမရှိဘူးဆိုတော့မိသားစုကိုကျွန်တော်တို့ရာသက်ပံပေါ့နော်အပြူကြီး3ယောက်အကြီးဆုံးကအသက်80နော်တယောက်က80နဲ့ငါတယောက်က60နဲ့8နှစ်အဖွားဒေါက်တန်အေးတို့မိသားစုထံဖွားသုံးအပြိုကြီးများထံကျွန်တော်ရာသက်ပံတာဝန်ယူတည်ဆုံးတဲ့ထီအောင်ကျွန်တော်စောတည်သွားခဲ့ရင်တော့မပြောတတ်ဘူးပေါ့နော်ကျွန်တော်မတည်သေးသေးဘူးကျွန်တော်ရာသက်ပံအဖွားသုံးဦးကိုစောင့်ရှောက်ဖို့ဂရီကဝတ်ခံယူထားပြီးတော့စေတနာမေတ္တာအပြည့်ဖြင့်ယနေ့လည်းကျွန်တော်နောက်တစ်ချိန်ကျွန်တော်တစ်နှစ်ပြည့်ပါတော့မယ်လို့တလောက်တစ်ချိန်အနည်းဆုံး6သိန်းကျပ်ကျွန်တော်ထောက်ပံ့လူတန်းလာခြင်းဟာတစ်နှစ်ပြည့်ပါတော့မယ်ခင်ဗျာကျေးဇူးနာတော်သားဆင်ကြတဲ့ခုနှစ်ရသမီမိဘပြည်သူများမျှဝေ sharing လုပ်ပေးကြတဲ့ခုနှစ်ရသမီမိဘပြည်သူများကျွန်တော်တို့ medical လူငယ်များလူမှုကွန်ရက်တင်းကိုချစ်ခင်ပေးကြတဲ့ကျေးဇူးရှင်မိဘပြည်သူတယောက်ချင်းစီတိုင်းကိုကျွန်တော်အနေနဲ့အထူးပင်ကျေးဇူးတင်ရှိပါတယ်။ကျမ်းမာချမ်းသာဘေးရန်ကင်းကွာကြပါစေ။လောကီစီးပွား၊ကာယစီးပွား၊နှစ်ပြားစီးပွားဒုက္ခချမ်းသာများဒီလားတိုးတက်ကောင်းမွန်အောင်မြင်ကြပါစေဗျာ။အလူငွေတဲ့ဟောလာကောင်းထက်ဦးလားအလူငွေလူရင်ဘယ်လိုလူရမလဲတဲ့ကျွန်တော်တို့စီမှာတော့အထွေထွေဘတ်စုံသုံးအလူငွေလူလို့ရတယ်လို့တရက်မှ100တစ်လမှ3000ကျပ်အနည်းဆုံးလားစင်မန်ပါဝင်အသင်းဝင်ကုသရှင်အဖြစ်လဲပါဝင်တစ်လကိုတစ်ကြိမ်ဖြစ်စေ3လဖြစ်စေ5လဖြစ်စေတစ်နှစ်ဖြစ်စေပြေဖို့လူတန်းလို့ရတဲ့ရာသက်ပံကျွန်တော်တို့လားစင်ကုသိုလ်ရှင်အနေနဲ့လည်းတလောက်ကိုအ ਨੇ ဆုံး3000ကျပ်တရက်မှ100အနေနဲ့လည်းပါဝင်လူတန်းလို့ရတယ်။မိမိတို့အဆင်ပြေတယ်လို့ကျွန်တော်တို့ဘတ်စုံသုံးဖို့အတွက်အဖေကြောင့်မိကြောင့်ကိုကြောင့်မောင်ကြောင့်ကောင်မလေးကြောင့်မွေးနေ့ဘာညာလေးတွေရည်စူးအလှူတွေအစသဖြင့်သုံးဆွဲမယ်ဆိုရင်လည်းသုံးဆွဲလို့ရပါတယ်။ကျွန်တော်ရာသက်ပံအဖွားသုံးထံလာခဲ့တာအခုပင်ရောက်ပါပြီ။ဖွားလေးအိမ်ကိုကျွန်တော်ရောက်ပြီဖြစ်ပါတယ်။ညနောက်မှန်နေရတော့မတင်လဲရတယ်။ဘာကပဆိုင်ယူပြော။ဖွားလေးချ။ဘာရောက်နေသေးလို့။ဖွားရောက်တာမဟုတ်ဘူး။ဩ။ဩ
ဟိုပါရောရှိရှိခဲမှာပြည့်တယ်ဩဆရာဦးသူပဲရဲ့တော့ဩဘလို့နေမကောင်းဆိုဝင်နေသွားနေရစေကန်းသွားလာဦးနေနေကစနေလားဩစနေလောက်စေကန်းသွားလေနော်ခဏနေစေကန်းသွားလိုက်လာနော်စေမီတွေရှောက်မတောင်းနေလာရောတာရှိရင်ဖုံးဆက်ခိုင်းလေနော်ဒီပစ္စည်းလေးကိုပေါ်တင်လိုက်လောဝိုင်းချလိုက်အကိုဒီဘက်ခဏကြည့်တစ်ခိုင်နော်ไอ้ไอ้ชื่อโบดิซิโบเฮ้เองูเนี่ยล่ะงูเนี่ยล่ะลูกห่อเหม่อเนี่ยล่ะงูเนี่ยล่ะไส้ญิ้นลูกบาลุไส้ญิ้นตาร้องแกပြောบ่าวแกพ้อรอตันยิ้นပြောบ่าวบาลุအမ်ဘယ်သူနဲ့နေရလို့တော့ဟင်ဘာဖြစ်လို့ရောလို့ပြောအဲ့တရားမိမနေရနဲ့တဲ့အိမ်ထဲမှာသူသူဟာလာဘာလို့ရောဟမ်ကဲဟုတ်ပါစိတ်ညစ်သွားပြီနော်အဲ့တော့ဘသူလဲတေသူတိဟုတ်တယ်ကျေးဇူးရှင်လာနော်ဆက်လာရင်ငါဟိုတသိန်းထုတ်ပြန်အဲမြန်ကဒီနေ့ရပနေရတော့မှတ်မိလားရက်ပြန်ကြည့်ပါဦးကျွန်တော်မျောနေဆိုဘယ်ရက်တွေမျောတာတော့ပြောအာ네네요네요ရကောအတေကိုဒေါ်ရတာယူပြီးပြေခဲ့ပါအာရေးပြေခဲ့ပါအာအာအခုဒေါ်ရတာနေဒေါ်ရတာတေတူတီအောင်တတိယလိုရေးတာတော့တေတူတီပါတိမယူနဲ့နော်မယူပါဘူးယူတော့တေတူတီအောင်မခေါ်တော့ Okay ဟုတ်ပါရေးတာလေးဖတ်ပြပါဦးတေတူတီပါတိအဲဖတ်ကြည့်မယ်ကဲကျေးဇူးရှင်ကိုတတိယလိုရေးထားတာဟုတ်ပြီအင်းအော်ဟုတ်ပြီအော်ဆရာဝန်ကြီးရဲ့အတဲ့နှလုံးကိုတဲ့နားလည်ပေးထားတယ်တဲ့နော်အဲမယူဖတ်ပြမယ်နော်ဟုတ်ပြီနော်ဆရာဝန်ကြီးအတဲ့နှလုံးကိုတဲ့နားလည်ပေးထားတယ်တဲ့ကျေးဇူးရှင်ကိုတဲ့အတဲ့နှလုံးလေးလို့နာမည်ပေးထားတယ်တဲ့ဟောဗျာကဲအတဲ့နှလုံးလေးလို့ပေးထားဒေါ်အေးတန်းရဲ့အတဲ့နှလုံးလေးတဲ့မအေးတန်းရဲ့အတဲ့နှလုံးလေးတိတ်ချစ်တယ်လို့သတိရတယ်တဲ့အားကိုးတယ်မနာလိုဝန်တူတယ်တဲ့ကဲနော်မယူမယူခဲမှာအော်မယူဘူးလေအင်းအင်းဟုတ်ပြီဟုတ်ပြီရက်ဆွဲရေးပေးခဲ့မယ်နော်အင်းအင်းအင်းကဲရောအရင်ဆုံးပတ်ဆိုင်ရေးအောင်ရောနော်ကျေးဇူးရှင်ဟုတ်လားတတိယလိုလွမ်းလိုရေးတာပေါ့လားအင်းရောအဲရေးကြည့်အောင်ရေးကြည့်ပါအောင်အင်းရေးကြည့်ပါအောင်ဘယ်လောက်လဲတော်ဝင်းကိုသွားခေါ်တာသူကဒီအင်းကြီးပြင်းနေတယ်လေအင်းရရဒီမှာမနေဘူးဟိုဘက်မှာသွားတယ်ဟုတ်ပြီနော်ကဲနော်ကဲကျွန်တော်လွမ်းလို့တဲ့နော်ကျွန်တော်လွမ်းလို့ရေးထားတာလားအဲရေးပြီမယ်ဘယ်နာရေးမှာပြောဘယ်နာရေးပြရမှာပြောဘယ်နာရေးပြရမလဲလို့အေးဘယ်နာရေးပြရမလဲအေးကနာလေးဟုတ်ရောအဲ့လမ်းကတနာရဲ့တူလေးဟာပါရေးပေး။အော်တော်ရဲအောင်တနာရဲ့။ရေးပစ်။အေးဟုတ်ပြီ။တော်ရဲသားကိုတနာရဲ့တူလေးအတာ။တော်ရဲသားကိုခင်းတဲ့တူလေးအတာ။အေးနောက်ရေးပေး။ဟုတ်ပြီ။ရေးပေးခဲ့မယ်နော်။အယူပါလေ။ဆရာတော်တာကျင်းနေ။အပါလို့နေတဲ့နေရာလေးနေအိတ်လို့မရဘူး။
ကိုမှာကြိုးကြိုးနဲ့ကြိုးကြိုးကြိုးကြည့်ပြီးမှကြည့်ပြီးမှနော်အေးဒါလေးရေမတိကြတာမဟုတ်အဲ့ဒါသူတို့ကပြောတဲ့သိနေတော့ကိုကိုတိုင်းပြောပါတဲ့ဒါလည်းသူတို့စောက်ကြည့်ရအောင်ဟုတ်ကဲ့ကျွန်တော်တစ်ချက်စစ်ပြီးတော့နော်ဒါလို့ပြရမလဲဆိုတော့ကျွန်တော်တို့တိုင်ပြီးပြန်လို့ပြမယ်နော်အဖွားတော်ရေညာရခုနေလဲလို့ကြိုးကိုကိုလုံးသေးလို့တော်တယ်ကိုကတော့တိတ်မှဟာမဆရာဘူးတကူမှုတကူအမှားကြီးကတော
ดอยตังเป็ดมาตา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 
ูเลยเนาะมนาโลวนโตเด้แต่แกเฮาบีล่ะเยอะๆๆมันเลยเปียมงคลบาเสียเนาะเสียซามงคลบาลูกเนาะเออจนแกเกนตะกาลายิดอเอซาเนี่ยด้วยบาดิเจตุติตูดาวเป็นนะอ๋อเฮาบีซื้อดาวเป็นนะโดยเอ๊ะเจตุติเนี่ยเจตุติอ่ะทําไม่พอเฟ้าล่ะดิโดยเอ๊ะนะอ่ะอายาวาตาติหลูจงเนี่ยไปก็ล่ะโดยจะงอติเนี่ยเอ้หลูจงเนี่ยไม่ไปอูนาวตะกะจะชื่อไอ้เฉิงล่ะมั้ยเนาะอาดาเวเป็นดิเจดาเวเป็นดิโดยจะอายาวาตาติไอ้ตาโอเคๆแกๆนานาลาจิติลาอีเนี่ยเป็นเจตุติเนี่ยโดยจะเนี่ยเป็นด้วยด้วยบาเตโลเจตุติปูตาเป็นเนาะอ๋อโอเคโอเคเนาะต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 ะเนาะอ่ะๆตะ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 ดีจีว่าဒါအဲ့အဲ့ဘူကအဆင်မပြေရတော့ချက်ကြည့်လိုက်ရင်လေနော်ဟာလာအဆူအဆူဒီမှာလုံးလိုက်ဒီမှာပဲဟိုဟာလာအဲ့မှာပဲထိုင်လိုက်ရာအဲ့မှာပဲတဲပြောင်းတဲလိုက်ပေါ့ဟိုဟာကျန်တဲ့ကလေးတယောက်ကောလာလာလာဒီမှာလာတဲလိုက်တာยาอูริเลยยายๆเอ้ยพวกมันคลีชื่อแหมเนี่ยค้านน่ะแหมออยใส่เมียนกูเมียนแหมน้าจะน้าจะจะรอเปลี่ยนๆฮ้องนี่ไปชาพี่รอไอ้สินเตชาลุบไปได้มั้ยล่ะชื่อล่ะเออดาเลียหัวตู้อ่ะတော့ပြေးခဲ့ပြီဆိုတော့เนาะဒီနဲ့တင်းရတော့ဒီမှာငါလက်တစ်ဆင့်ကန်နေပြောလို့တိုင်းနေတာတစ်ဆင့်ကန်နေမပြေးနဲ့တဲ့เนาะငါပြပြေးပြေးတပြားပြေးပြေးလားဒီလက်ထဲပြေးมาတဲ့ပြေးခံနိုင်လို့ပြေးတာလေလုံးဝအပ္ပစံမယူ9ရက်လားပေါ့ကိုယ်တိုင်မပြေးလို့ဆိုပြီးတော့လေအာအဲ့နဲ့ကလေးကိုယ်ဘလောက်ပဲပြေးပြမရဘူးမမြင်ရလို့မမြင်ကူညီပါအောင်လို့အဲမမြင်ကိုပြေးခိုင်းတော့လေလေငါမပြေးနဲ့လေမယူဘူးပြဲတော့အဲ့လိုပြောน้องแกชอบแล้วลงมาไม่อยู่เสียนอกป้ายเนี่ยมาอเมียชอบพี่ตู้ตั้วเปลี่ยนไปแล้วไอ้ตัวมาอยู่อ่าฮะโหอ่ะไม่ชินเลยแหละติล่ะอะไปแกเนี่ยแหละตามอืมพ่อจะมาไอ้นี่เนี่ยเยอะแหละคะอ่ะกูเลยยีไปแกงเนี่ยเดี๋ยวမရရအောင်လို့မပြောနဲ့ကြွကင်မီကိုင်းကျင်မီပဲကြောက်နေကြပါဘူးမရလို့မရလို့ရှင်ကျွန်တော်တို့၆ပတ်ရတာစဉ်းစားပါဘူးကြွကင်မီကိုင်းကျင်မီပဲဟုတ်လားတော့ဆန်ကမဟုတ်ဘူးကွာမနိုင်မဆုလို့နော်နေခွဲတာကောင်းကောင်းနော်ဆန်လည်းမှာမသိင်းကြော်တာဟုတ်တိုင်းဝီကြော်ကအမားလည်းဆိုရှော့ပြီးလိုက်တယ်အများကြီးကောင်းတဲ့ဆန်လေးပဲနော်အာတော့နှစ်ပိုင်းပိုင်းပြရအောင်ဟုတ်ပြရအောင်ပြောတယ်စမ်းပြရအရှိရအဖွားတို့ကစားနိုင်တယ်သူများသူတာကတော့လားဟုတ်ကကိုပဲဝယ်စားနိုင်ဟာစီစီမင်းတာနေကကိုကရောင်းဖို့ပြရမဟုတ်ဘူးကိုကကိုကျင်းတဲ့ချိန်လေးတွေကြောကြက်စားအောင်လို့နော်စိုင်ဖုံဖို့ထက်ထက်လေးတာမဟုတ်ဘူးနော်ဒီမှာချက်ဥရောဒါလား
ตั้วเมนเนาะตั้วเมนตั้วเมนเฮ้พ่อพี่มาพี่ตั้วเมนเอ้ไสกอดตั้วอีจีเออ เออๆบาพี่โลโรเอ้บาพี่โลโรบาพี่โลโรแกยังไงนี่โหบลูพี่โลโรบาโลโรโอเคจิเอ้แกแกลีจ่าเนี่ย แกตั้วเมตั้วเมตั้วเรามาเปลี่ยนเนาะเมเนาะเปลี่ยนเนาะเมโหบาลุไม่ขอหรอโอเคๆแต่ตั้วเมตั้วเมเนาะตะๆๆ แกตั้วมั้ยเนาะอืมๆยายๆอ่ะๆตั้วมั้ยเนาะโอ้อันนั้นเนี่ยโดนอ่ะเนี่ยอ่ะพอรู้ซีซั่นนี้ละนัดที่เนี่ยโหอ่ะๆจนเราก็ลุกไปลงไม่ได้เลยรอเซนเนาะกูก็ในซีซั่นนั้นกูเลยเนาะตัวกูซัวได้ไม่ลุกไปเลยอ่ะอ่ะๆอะไรไปลุกไปเนาะอ๋อๆอะกูอยากไปเนี่ยจนเราไอ้นี่เนี่ยปะทะไปแล้วเนี่ยก็เราลุกไปอ่ะอันนั้นเนี่ยแหละลุกดิเลชุบนี่ลูกเนาะไอ้ไปเลย จนเราไอ้แบบมาทันไม่ได้ตลอดจ้ะพี่เนาะเนาะอาจารย์หมดแล้วเนาะอือๆยายๆแกโอ้ว่าอะคู่หัวพี่เนี่ยซีกันตัวละเนาะซีกันตัวละหัวนี้เนี่ยไม่สั่นหัวกูไอ้เสียต้องๆพี่อ่ะซีกันตัวกูตีดําไปล่ะอือๆตัวมันตัวมันตัวอยู่ซีกันเนาะอ๋อไม่สั่นเลยต้องๆอยู่ล่ะง่ะเลิกคายถ้าอะพ่ออะวะเนาะซีกันตัวกูซีกันตัวกูเนาะ เกลอเปลี่ยนมั้ยเนาะตะตาดอยแกงปูฉิดเด้หอบพี่ล่ะดอยแกงปูมาฉิดลูกเด้เนาะดอยแกงปูมาเข็นลูกเด้เนาะปูฉิดเด้ลูกเนาะหอบพี่ล่ะตะตาๆเนาะเอออย่าแม้ลูกดอยแกงปูฉิดเด้ลูกมงูเน่เนาะดอยแกงปูฉิดเด้ล่ะฮะดอยแกงปูฉิดเด้ลูกเนาะหอบพี่ล่ะดอยแกงปูขึ้นเนี่ยปูฉิดเด้ล่ะเนาะเนาะลูกเนาะมงูเน่มงูเน่หอบล่ะ มายีบี้เก๋เนาะลาแม่เยยีบี้เก๋เนาะเนาะซาจินเอากองๆลิซ่าเนาะเอ้ดอยตองปูขึ้นเลยล่ะอั้นๆเนาะอะสุเปลี่ยนมั้ยล่ะมงูเนี่ยมงูเนี่ยมงูเนี่ยอั้นๆตะๆๆงานนี้นี่เนาะกัวกูอศีบี้ดิโลนี่ล่ะเนาะลาแก่มั้ยเนาะยีบี้เก๋ตรงมาซายีบี้เก๋เนาะหอบพี่ล่ะอั้นๆหอบพี่ต้อมมั้ยเนาะตะๆๆๆ เออนี่ตบไปโอเคกะลีซุยกะลีซุยโหพี่เลยเนาะอะมาเนาะดอยดา โอ้พ่อว่าดอเวนโนล่ะดอตู้โหกระโดดโหลเด้เนาะดอยตั้งตัวตะเกเล่ไม่ฉิบบ่อูผิดตัวล่ะเนาะแกซุตั้วมั้ยเนาะตั้วมั้ยตั้วมั้ยกิ้วใส่เอาเนาะไอ้ซีกันเนาะปุ๊บไปละเนาะซีกันปุ๊บไปละเออตั้วมั้ยเนาะ
ကျွန်တော်တို့အဖွားဒေါ်တူအဖွားဒေါ်ဝင်းရအကြီးဆုံးဒေါ်တူကအလက်ဒေါ်တန်းကြီးကကျတော့အငယ်ပါလို့ဒေါ်တန်းကြီးအငယ်ကတော့60နဲ့8နှစ်သူကတော့စိတ်ပိုင်းဆိုင်ရာအားနည်းနေတဲ့ကျမကြီးချိုးတဲ့နေသူဖြစ်ပါတယ်လို့အော်အခုအမိဘပြည်သူများလဲတချို့အစ်စ်မြင်ခွင့်ရတာဖြစ်ပါတယ်တချို့ကြလဲကျွန်တော်အမြဲတမ်းလှူနေတာကိုသိလိမ့်မယ်လို့ကျွန်တော်ယူဆပါတယ်ချေရတဲ့မိဘပြည်သူများတယောက်ချင်းစီတိုင်းကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြပါစေစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့အမှန်တကယ်ပြည့်စုံနိုင်ကြပါစေလက်ရှိကြုံတွေ့ခံစားနေရတဲ့ယောဂဆိုဘေးဆိုအနေဆိုကဆိုရကင်းလွတ်ကင်းဝေးကျော်လွှားနိုင်ကြပါစေလို့အခါခါဆုတောင်းမေတ္တာပို့သပါရယ်ဗျာကျွန်တော်ရာသပံတာဝန်ယူဆောင်လျှောက်ပြီးတော့ထားတဲ့အဖွား3ဦးဆောင်လျှောက်ခြင်းကျွန်တော်ဒီလအတွက်လဲ10ရက်နေ့တိုင်းလာတာဖြစ်ပါတယ်လို့နော်အဖွားတော်တန်းအေးကစိတ်ပိုင်းဆိုင်ရာလွတ်နေတယ်ဆိုပေမဲ့အရန်တော့မလွတ်ပါဘူးလို့တိုးတော်လဲအဲနော်သူရေးထားတဲ့စာလေးတွေဖတ်ရတာနှလုံးသားလေးထိပါတယ်လို့နော်အဲကျွန်တော်ဒါရည်စူးဟာရည်ရွယ်ပြီးတော့သူရေးထားတာဆိုပြီးတော့ပြရှာပါတယ်မရည်ရဘူးလို့လဲကြိုပြောပါတယ်နော်အဲ့ဒါပြီးတော့အဖွားတော်ဝင်တဲ့ဒေါ်တူကိုကရောအကောင်လားဆိုပြီးတော့ကရောလို့တဲ့ဟဲ့လားစိတ်ကောက်လို့လိုက်ချောရပါသေးတယ်လို့နော်ခလေးဆိုကြီးပါပဲဗျာဟောရှေ့ပွိုင်းရနေကိုယ်မကျေးဇူးမြဝေနာတော်တာဆင်ပေးကြတဲ့ကျေးဇူးရှင်မိဘပြည်သူများအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာကြပါစေစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့အမှန်တကယ်ပြည့်စုံနိုင်ကြပါစေလောကီစီပွားကာယစီပွားနှပြစီပွားဒုက္ခချမ်းသာများဒီလားတုတ်တဲ့ကောင်းမွန်အောင်မြင်ကြပါစေမိမိတို့ပြုလုပ်တဲ့မိမိတို့ကိုးကွယ်တဲ့ဘဲဘာသာမဆိုအလေးထားအလေးမြတ်ဆောင်ရွက်နိုင်ကြပါစေဘာသာတာသနာပြုနိုင်ကြပါစေလို့အချိန်ချင်းအခါခါဆုတောင်းပေးပါတယ်အဲ့တော့ကြော်လာပြီကွကိုရမယ်လမ်းမဟုတ်ဘူးကြီးလေဒီလမ်းကြားပြန်နေချရှိရယ်အခုကလမ်းကြားပြန်နေချရှင်းနေရပဲဟမ်ဒါတော့ဗာ87ဈေးလားဟုတ်ပါ56ဈေးလားဈေးကတော့စီနေရောဗျာတည်တည်ရကောင်းလိုက်တော့ကွာဟမ်ကျွန်တော်အဖွား3ဦးအဖွားဒေါ်ဝင်းအဖွားဒေါ်တူအဖွားဒေါ်တန်းအေးအဖွားဒေါ်ဝင်းကတော့အသက်80အခုတော့ကျန်းမာရေးမကောင်းဘူးပြဒီနေ့12နာရီလောက်ကစပြီးတော့ဝမ်းသွားနေရလို့သိရတယ်စိတ်ကန်းသွားဖို့တော့ကျွန်တော်ရဲ့ပုံမှန်ထောက်ပံ့နေကြတယောက်ကိုငွေသားတသိန်းနော်ဆန်ကကျွန်တော်တို့အကောင်းစားဆန်ပေါ့နော်အကောင်းစားဆန်ကျွန်တော်တအိတ်စီရ5လီတာလားနော်5လီတာဟော5လီတာလားဆို5လီတာရှင်းတယ်အေးငါလဲဟုတ်နေတာနားနေလှလိုက်တာဟုတ်တယ်ဟုတ်တယ်ကျွန်တော်မတိုက်ပါဘူးဗျာတွတ်သူရှောင်သွားမှာပါကျွန်တော်ဒီအဖွား3ခုကိုထောက်ပံ့လာတာဒါကြောင့်တစ်နှစ်ပြည့်ပါပြီနော်ရာသပံကျွန်တော်မသေးဆုံးမီကာလထီအောင်ကျွန်တော်ရဲ့အမေမြင့်စုရဲ့အဲကျွန်တော်အမေရိကရောက်နေတယ်ကျွန်တော်ရဲ့အမေမေမြင့်စုနဲ့အတူကျွန်တော်တို့သားမိ2ယောက်ကျွန်တော်လှူဒန်းပေးมาဖြစ်ပါတယ်လို့เนาะအခုအဖွားဒေါ်ဝင်းဒေါ်တူဒေါ်တန်းအေးဘွားဒေါ်တန်းအေးကျတော့စိတ်ပိုင်းဆံရလေးနည်းနည်းအားနည်းတယ်ခင်ဗျာကျမကြီးเนาะအားနည်းသူဖြစ်ပါတယ်လို့အခုတော့ကျွန်တော်လှူဒန်းပြီးတော့ပြန်နေပြီဖြစ်ပါတယ်တလားကိုကျွန်တော်တစ်ကြိမ်အနည်းဆုံးကျွန်တော်6သိန်းကျပ်လှူတာဖြစ်ပါတယ်6သိန်းကျပ်ဖို့ပေါ့နော်ငွေသား3သိန်းဝယ်ချမ်းနဲ့ပစ္စည်းက3သိန်းနီးပါးဆိုတော့ကျွန်တော်တစ်လကိုအနည်းဆုံး6သိန်းကျပ်စာဖို့ကျွန်တော်လှူဒန်းတာဖြစ်ပါတယ်လှူဒန်းလာခဲ့တာတစ်နှစ်ပြည့်ပါတော့မယ်ခင်ဗျာတစ်လကိုတစ်ချိန်ဖြစ်ပါတယ်10ရက်နေတိုင်းကျွန်တော်လာရောက်လှူဒန်းတာဖြစ်ပါတယ်
ကျေးဇူးနာတော်တာဆင်ပေးကြတဲ့မြဝေ sharing လုပ်ပေးကြတဲ့တယောက်ချင်းစီတိုင်းကျွန်တော်တို့ medical လူငယ်များလူမှုကွန်ရီအတင်းကိုအမြဲတမ်းကြည့်ရှုပြီးတော့ဘာဖြစ်ဖြစ်အားပေးနေကြတဲ့တယောက်ချင်းစီတိုင်းကျွန်တော်တို့အတင်းကိုအမြဲတမ်းလားစင်ကြီးကုသိုလ်မန်ပါဝင်ယာတပံအလူရှင်ဖြစ်ခံယူပြီးတော့တရက်မှတရာတလလုံးမှ3000ကျပ်အဖြစ်ပါဝင်ထောက်ပံ့လူဒန်းနေကြတဲ့အလူရှင်ကျေးဇူးရှင်တယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ဘတ်ဆောင်အနေနဲ့အမျိုးမျိုးပြပို့လူတန်းထောက်ပံ့နေကြတဲ့အလူရှင်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ရှိပါတယ်ဒါကတော့ကျွန်တော်တို့အလူငွေတွေကနေပြီးတော့လူတာမျိုးမဟုတ်ဘူးเนาะတယောက်နဲ့တယောက်နားလည်မှုလေးတွေမလွဲရအောင်ကြိုတင်ပြီးပြောတာဖြစ်ပါတယ်အမေရိကန်နိုင်ငံရောက်နေတဲ့ကျွန်တော်ရဲ့အမေမြင့်စုနဲ့ကျွန်တော်နဲ့ကျွန်တော်တို့ချွေးနှဲစာလေးတွေနဲ့လူတာဖြစ်ပါတယ်ဒီအဖွား3ယောက်ကိုယာတပံထောက်ပံ့တာဖြစ်ပါတယ်အခုလည်းအဖွား3ယောက်ထဲမှာအိတ်ဖို့နေရာကတော်တော်အဆင်မပြေဘူးဆိုပြီးတော့ဒီနေ့တော့ပြောပြလာတယ်ပေါ့เนาะအဲ့တော့ဒီမှာဆရာကိုအောင်ထပ်ပိုင်ကလည်းအတူအားရတရက်မှာတရားသွားပြီးတော့ဝယ်ချမ်းပြင်ဆင်ပြီးဆောင်ရွက်ပေးမယ်လို့လည်းဂရီကဝတ်များပေးခဲ့တာတွေ့ရတယ်ပေါ့အခုတော့ကျွန်တော်တို့အလူဒါနာလေးရဲ့နော်အဲကျွန်တော်10ချိန်မြောက်လား17ချိန်မြောက်လားကျွန်တော်မသေးကွဲလို့ဗျအဲကျွန်တော်လှူလာတာတစ်နှစ်ပြည့်ပါတော့မယ်ခင်ဗျာကျားလုံးမဲမင်္ဂလာပါလို့ကျွန်တော်လိုင်းလွင်ချင်းလေးကိုရနာချင်ပါတယ်ကျေးဇူးတင်ထိုက်သူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပင်တင်ရှိပါတယ်ကျွန်တော်မက်ဒီကယ်အသင်းကိုချစ်ခင်စွာဖြင့်အမြဲတမ်းထောက်ပံ့ပေးကမ်းလှူဒါန်းနေကြတဲ့ကျေးဇူးရှင်အလူရှင်တယောက်ချင်းစီတိုင်းနဲ့အမြဲတမ်းအားပေးနေကြပြီးတော့အမြဲတမ်း sharing လုပ်ပြီးတော့ comment လေးတွေရေးစိတ်ပူပေးကြတဲ့တယောက်ချင်းစီတိုင်းကိုလည်းကျွန်တော်ကျေးဇူးရှင်တယောက်ချင်းစီတိုင်းကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်ကျမ်းမာချမ်းသာကြပါစေစိတ်ချမ်းသာကိုကျမ်းမာပါစေဘေးပြားတွေဝေကွာပါစေဒီလမ်းအထွက်ရမှာနေငါတို့ပုံမှန်ဒီလမ်းအထွက်နေကြနာကိုကြီးအောင်ထပ်ပိုင်တဲ့ဝမ်းသာတယ်တဲ့လေပြေဦးဒီမှာမင်္ဂလာပါအောင်ထပ်ပိုင်iPhone နဲ့ကြတော့တော်တော်ချောတာအားလုံးပဲကိုစိတ်နှပြချမ်းသာချမ်းသာပါစေစိတ်ချမ်းသာကိုချမ်းသာပါစေဘေးပြားတွေဝေးကွာပါစေအားလုံးပဲเนาะကျွန်တော်ရဲ့ line လွှင့်ခြင်းအပွား3ဦးတောင်တကုံမှာယာတပ်ပံကျွန်တော်စောက်လျှောက်ထားတဲ့အပွား3ဦးစောက်လျှောက်ခြင်းလှူဒန်းပေးကမ်းခြင်းထောက်ပံ့ခြင်းအပွား3ဦးရဲ့ယနေ့10ရက်ကျွန်တော်တို့10ရက်3လ2024ကျွန်တော် line လွှင့်ခြင်းကိုဒီမှာပင်ရနာပါတော့မယ်ကျေးဇူးတင်ထားသူတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ပါတယ်အားလုံးကိုစိတ်နှပြချမ်းသာပါစေyou